ရောက်ရည်တာကြီးဖြာပုံကြရိုင်ဒီရဲမျိုးနယ်တွင်2023 2024ပညာသင်နှစ်အတွက်ကျောင်းလေးရွယ်ကလေးများအားလုံးပညာရေးမွေးဖို့ကျောင်းအမြန်အနှံ့စုစောင့်မုံနှင့်အညီကျောင်းအနှံ့ရေးသတင်းပတ်ဖြင့်2023ခုနှစ်မေလ23ရက်နေ့မှမေလ30ရက်နေ့ထိကျောင်းအနှံ့ချင်းလုပ်ငန်းများကိုတမျိုးနယ်လုံးအတိုင်းအတာဖြင့်ဆောင်ရွက်လျက်ရှိတဲ့လုပ်ငန်းများကိုမြို့နယ်ပညာရေးဌာနမှတာဝန်ရှိသူတို့ကအခုလိုပဲကြိုကြားထားပါရခင်ဗျာ2023 2024ပညာသင်နှစ်အတွက်ဂျွန်လာတရနေ့မှာကျောင်းသားကျောင်းသူအားလုံးကျောင်းရောက်ရှိရေးကျောင်းတက်နိုင်ရေးအတွက်သက်ဆိုင်ရာကျောင်းဝန်ကြီးများဆရာဆရာမများနဲ့ကျောင်းအကျိုးတော်ဖွဲ့ဝင်များပူးပေါင်းပြီးတော့တန်ရှင်းရေးလုပ်ငန်းတွေဖုံးသွင်းလှည့်စစ်လုပ်ငန်းတွေကိုဗစ်ကာကွယ်ရေးအတွက်လက်ဆွေးပေးစင်တွေဟန်ချယ်တွေအစဉ်နဲ့ကျောင်းသားများစနစ်တကျနေထိုင်နိုင်မှုအတွက်လည်းစီမံဆောင်ရွက်ထားရှိပါတယ်ယနေ့ကျောင်းအနှံ့ရေးသတင်းမှဖြစ်တဲ့23ရက်နေ့ပြီးတော့28ရက်နေ့အထိဒီရဲမျိုးနဲ့အတွင်းမှာရှိတဲ့ကျောင်းသားကျောင်းသူလက်ခံရရှိပြီးတဲ့အရေအတွက်ဟာ3386ဦးဖြစ်ကြောင်းတွေ့ရှိရပါတယ်။ကျောင်းလာအပ်တဲ့ကလေးအားလုံးကိုပုံနှိပ်စာအုပ်တွေ၊ဗလာစာအုပ်တွေ၊ခဲတံတွေ၊ဘောပင်တွေဖြန့်ဝေပြီးဖြစ်တယ်။ဒါကြောင့်ကြံရှိနေတဲ့ကျောင်းသားမိဘများကလည်းကလေးကိုကျောင်းအချိန်မီလာရောက်အပ်ဖို့တိုက်တွန်းနှိုးဆော်အပ်ပါတယ်။ဒီရဲမျိုးနယ်တွင်ကျောင်းလေးရကလေးများအလုံးပညာသင်ခွင့်ရရှိရေးအတွက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ကဦးဆောင်မှုဖြင့်ကျောင်းသားကျောင်းသူမိဘများနှင့်တွေ့ဆုံ၍အချိန်မီကျောင်းအနှံ့ရေးလိုအပ်ချက်များဖြည့်ဆည်းပေးနိုင်ရေးအတွက်ကြေးရွာများအရောက်ကွင်းစင်းဆောင်ရွက်ပေးလျက်ရှိကြောင်းသိရပါသည်ဒီတည်ရင်ကိုဒီရဲပြန်ဆက်ကပြဖို့ထားတာဖြစ်ပါတယ်ခင်ဗျာ